အချင်းနာမည်က10လို့ပြောပါတယ်နောက်မွေးနေကတော့အောက်တိုဘာ10ရက်10နာရီ10မိနစ်10စက္ကန့်နဲ့မွေးခြင်းအားလုံးတဲ့ကျွန်တော်နံပါတ်10ဆယ်နှစ်ပြည့်တဲ့နေ့ကကိုယ်ရဲ့ဆယ်ရဲ့ဝတ်ပါတယ်ကျွန်တော်ကြောင့်အားကစဲမနေပဲ10ကကျဲလဲ10ကောင်းမေးတယ်10ရက်နဲ့ကြောင်းသွဲလို့မှု10ကိုတဲ့ပင်ငါမောင်တော့ဆဲကကြောက်ကြချပါလေကနာကနာချုပ်ပြီးကနာချုပ်ပြီးနော်ဟာဆဲကနဲ့နေကနာကနာချုပ်နေကနာကနာချုပ်နေနော်ဟာဆဲကနဲ့နေဆဲအစားလေးမြေဝိုင်းနေအိမ်နံပါတ်10ရက်ခွဲ10နာကနာချုပ်ပြီးဒီနေ့တည谢谢各位。